ဒီမှာမီဒီယာလောကကတော့မီဒီယာသမားတွေကတော့တတင်းမှန်ပေါ့နော်အတိအကျမှုမှန်ကန်မှုမြန်ဆန်မှုဒီလိုစံနှုန်းနေတဲ့သွားနေတာပဲအတင်းတော့ဒီနေနဲ့တတင်းရယူတာတွေမှာအရင်ကတည်းကပုံပြီးတော့မှလွတ်လပ်ရှိလာတယ်ပို့ပြီးလုံနိုင်တိုင်းနဲ့ရှိလာတယ်ဒီဘက်ခင်မာတော့တတင်းမီဒီယာဥပဒေရတတင်းမီဒီယာကွန်ပျူတာပြီးတော့မှမီဒီယာဥပဒေနဲ့ဖြည့်ချင်တာလည်းရှိသလိုမီတတင်းမီဒီယာဥပဒေကိုမတိတွေ
တယ်မီဒီယာကောင်စီကနေဂျားတဲ့ကနေဝင်ပြီးတော့ကိုက်ပြပေးလို့ရရဲ့သားနဲ့ပြင်းထန်တဲ့ချက်ချင်းဖမ်းချုပ်လို့ရတဲ့ပုဂ္ဂိုလ်တွေနဲ့ဒေသဆရာတွေကိုအတင်းထောင်ထဲကိုအရင်ပို့တယ်ဆိုတာဒီရန်ကုန်တိုင်းဒေသကြီးအစိုးရရဲ့စေတနာမှတ်မှန်တာကိုပေါ်နေတာပါပဲ